အားလုံးမင်္ဂလာပါအရောက်ချင်းစီတိုင်းကိုယေရှုဖျားနာမ၌နှုတ်ခွန်းဆက်တာပါတယ်ဒီမနက်ခင်းမှာကျွန်တော်နဲ့အတူနှုတ်ဘတ်တော်အနှဲငယ်လေးကျွန်တော်တို့ခံယူကြရအောင်အားလုံးအတွက်ကောင်းကြီးဖြစ်မယ်လို့ကျွန်တော်အထူးယုံကြည်တယ်ကျွန်တော်အသက်တာမှာလည်းဖျားစကားပြောတဲ့အရာကိုပြန်လည်ပြီးတော့ဝေမျှခြင်းဖြစ်ပါတယ်မနက်စနေကျွန်တော်ထုတ်လွှင့်နေတဲ့အရာပေါ်မှာအားလုံးတကယ်ခွန်အားယူနေတဲ့အရာကောင
ဖရားခင်အခွင့်ရေးပေးလို့ဝင်ငါအခွင့်ရနေတာဖြစ်ပါတယ်เนาะကျွန်တော်တို့ကအွန်လိုင်းပေါ်မှာဒီယာလေးတွေကျွန်တော်သင်တဲ့ယာတွေမှာဝင်ငါတဲ့ယာတွေဟာတွေ့ရှိတဲ့သူအရောက်ချင်းစတိုင်ကိုကောင်းကြီးဖြစ်စေလို့တဲ့စိတ်ဆန္ဒနဲ့ဖြစ်ပါတယ်အားလုံးလည်းကောင်းကြီးဖြစ်မယ်လို့အထူးယုံကြည်တယ်ကျွန်တော်နာမည်ကတော့ဆရာမောရှိလို့ခေါ်ပါတယ်ကျွန်တော်ဒီနေ့မှာဘာအကြောင်းရောကျွန်တော်ဝင
phunya lu atat myu set phit de hallelujah a yin nong ga a tin naw a ni ne sa pi lo paw paw la de taman naw khit kala ma tya ho de taman naw ri yo tacha do di lu mya swa ko chwe mwe chin a mu ya ko pyu de lu ri ma a sa no now light ri ga a sa tru ri a yauk chin si dai ga ba phit khe cha da le so yin tan shin naw win nyin naw ne pye wa khe cha တန်ရှင် တော် ဝိညာဉ် တော် ਨੇ ပြေဝ ခဲ့ တော် ကြောင်း သူတို့ ရဲ့ တာသနာ ဟာ အင်မတန်မှ တိုးပွားတယ် သူတို့ ရဲ့ အဲ့ဒီ ခေတ် ကာလ မှာ တမန် တော် ခေတ် ကာလ မှာ ယုံကြည် သူ ဟာ တော့ တမန် တော် အခန်းကြီး 8 မှာ ယုံကြည် သူ တွေ က ညှင်း ဆဲ ခြင်း ကို ခံ ရတယ် ညှင်း ဆဲ ခြင်း ကို ခံ ရတဲ့ အရာ ကလည်း တော်တော် လေး ကို ကြမ်းတမ်း တဲ့ အရာ တွေ ဖြစ်တယ် အဲ့လို ခံ ရပြီမဲ့ လေ အဲ့ဒီ ခေတ် ကာလ မှာ ခရစ်တော် ရဲ့ ဖျားတခင်ရဲ့သာသနာတိုးပွားတယ်ကျွန်တော်တို့အာရှတိယနေ့မျက်မှောက်တကဘာလုံးမှာဖျားတခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအေးဝင်ဂေလိတည်င်းစကားကိုမကြားတဲ့နေရာမရှိလောက်တော့အောင်ပြန့်နှံ့ခဲ့ပြီဖြစ်တယ်ဒါဘာကြောင့်လဲတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝခဲ့တဲ့ဖျားရဲ့လူတွေတမန်တော်တွေကစက်ကက်ခဲ့ကြလို့ဖြစ်တယ်အာမင်ဒါကြောင့်ဒီနေ့မှာကျွန်တော်တွေကတန်ရှင်သောဝိညာဉ်တော်နဲ့
nga pi chin ne shi u zwa chan taman no khan ji 6 ange 3 go chan lo atu wa phat cha ya taman no khan ji 6 ange 3 ma blue yi da le so yin tho chao nyi aku ro win yin daw ne lagaw pinya ne lagaw pi song le atiye shi daw lu khan 9 yauk ro ko tin ro twin sha cha lo tho e amu ko saung ywet se chin ga tho tu ro ko nga ro di khan tha cha mi taman no khan ji 6 ma No, piang le la de lu de ayan mya la de no petru tia ho de lu 3000 piang le de mya so ro lu ri ga piang le la de a kha ma ai di khit kala ma no to ange tit ma le yee da de de bae do ru ga a mya pya shi de ni sin a sin nai lou chwe de ni dai ba lou le so a chwe mwe de pyin sin ji ya ja sin da ji lu 3000 no prama ye ma ho pyo pi lo pin ne kou di ni ma ho pyo piang le de lu 3000 bae yin twet ji တရက်တည်းကိုလူ3000ကျွေးဖို့ပြင်ဆင်ရတယ်ဆိုတော့အမှုကိစ္စကမလွယ်တဲ့ကိစ္စเนาะကိုမိသားစုငါးယောက်စာအတွက်ပြင်ဆင်ရတာတော့မှကို့မှာတော်တော်လေးပင်ပန်းတယ်เนาะအခုကလူတရားလဲမဟုတ်ဘူးလူနေရာလဲမဟုတ်ဘူးလူ3000ကျော်ရှိတဲ့နေရာမှာအစားအသောက်ကိုပြင်ဆင်ရတယ်ဆိုတော့အဲ့ဒီမှာဘလို့ပြဿနာဖြစ်လဲဆိုတော့တဲ့ဟေလင်းနဲ့အမျိုးသမီးမုတ်ဆိုးမတွေကတဲ့သူတို့တွေကို မချွေးမွေးဘူးတဲ့သူတို့တွေကိုမခေါ်ကြဘူးဆိုပြီးတော့သူတို့တွေကညီတန်းနေတဲ့အဖြစ်တင်ကြတယ်ဟေလင်းနစ်ဆိုတာကဂရိလူမျိုးတွေဖြစ်တယ်ဂျူးလူမျိုးမဟုတ်ဘူးဖြစ်တယ်သူတို့တွေကိုမချွေးမွေးဘူးတဲ့သူတို့ရဲ့ဂျူးလူမျိုးအချင်းချင်းကျွေးမွေးတာဖြစ်ကောင်းဖြစ်လိမ့်မယ်เนาะသူတို့တွေကိုမချွေးမွေးပြစ်တင်တဲ့အခါမှာခရစ်တော်ယေရှုခရစ်ရွေးချယ်ခဲ့တဲ့တပည့်တော်တွေကတမန်တော်တွေကအဲ့
tau kaisa go siman pho atwet ngaro le lu sha ya aw khan a ya aw tu ra song pye cha cha le ai di ma tu khan a de kha ma tu tat mat tha de a yi a chin a yi a twe de shi de a da ga ba le so number 1 ga win yin daw ne la gao pi song ya me win yin daw ne pi ya chu no sin sa de a sa tau kaisa season a win yin daw ne pi wa pho lu lu la
ဆာတော့ကိစ္စအစီအစဉ်တော့ဝိညာဉ်တော်နဲ့ပြေဝဖို့လို့လို့အတင်ပြီဆိုရင်ဝိညာဉ်တော်နဲ့ပြေဝခြင်းဆိုတာကကျွန်တော်တို့တရားဟောနေမှာကျွန်တော်တို့ကအနာရောဂါငြိမ်းချင်းနေလုံဆောင်နေမှာကျွန်တော်တို့ကဆူတောင်းခြင်းလူတွေလွတ်မြောက်စေရင်ဒရိပရဏီမှာအစာဟီးလင်းနေလုံနေမှာဒီဝိညာဉ်တော်ရဲ့ပြေဝခြင်းကိုကျွန်တော်လိုအပ်တာလားမဟုတ်ပါဘူးဝိညာဉ်တော်ရဲ့ပြေဝခြင်းကအခုမီးဖို့ချောင်ထဲမှ
ဉ္ဇဉ်တော်နဲ့ပြေးသွားရမယ်ဝိဉ္ဇဉ်တော်နဲ့ပြေးသွားဝိဉ္ဇဉ်တော်နဲ့မပြေးသွားတဲ့သူကိုတို့မယွေဘူးဝိဉ္ဇဉ်တော်နဲ့ပြေးသွားတဲ့သူကိုတို့ကမီးပို့ချောင်းအတွက်ယူစီမံဖို့အတွက်ယူကျွန်တော်စဉ်းစားတယ်အော်ကျွန်တော်တို့ကဝိဉ္ဇဉ်တော်နဲ့ပြေးသွားခြင်းကိုအချိန်တိုင်းမှာလိုအပ်နေပါလားအချိန်နေခက်သိန်းတိုင်းမှာကျွန်တော်ရဲ့အတ္တတာမှာလိုအပ်နေပါလားဆိုတော့ကျွန်တော်ခံစားမိဒါကြောင့်မိတ်ဆွေကျွန်တော်အားပေးခြင်းမိသားစုထဲမှာဝိညာဉ်တော်ပြည့်ဝဖို့လိုတယ်။သားသမီးတွေဝိညာဉ်တော်ပြည့်ဝဖို့လိုတယ်။ကိုယ့်ရဲ့လုပ်ငန်းတွေထဲမှာလည်းဝိညာဉ်တော်ပြည့်ဝခြင်းနဲ့အလုပ်တွေလုပ်နေဖို့လိုတယ်။ဝိညာဉ်တော်ပြည့်ဝခြင်းကနေရာတိုင်းအချိန်တိုင်းလူတိုင်းမလိုအပ်နေ။အခုလူခဏယောက်ကိုရွေးချယ်တယ်။ဝိညာဉ်တော်နဲ့ပြည့်စုံရမယ်။ပညာနဲ့ပြည့်စုံရမယ်။အသေရှိတော်သူဖြစ်ရမယ်။ဒါကြောင့်မိဖို့ချောင်းကိစ္စအစားတောက်ကိစ္စလေးမှာတော့ဝိညာဉ်တော်ကိုကျွန်တော်ကပြေဝစေဖို့လိုတယ်ဝိညာဉ်တော်အတူရှိတဲ့လောက်ပဲမဟုတ်ဘူးဝိညာဉ်တော်ဆင်ရန်သွင်းပေးတဲ့လောက်ပဲမဟုတ်ဘူးဝိညာဉ်တော်နဲ့ပြေဝတာဝိညာဉ်တော်နဲ့အแทးမှာပြေဝနေတာအဲ့လိုပြေဝခြင်းကိုလည်းအစားတော့စီစဉ်ရတဲ့သူတွေမှာလိုအပ်နေဒါဆိုရင်မိတ်ဆွေသင်ဟာတကယ်ဒီနောက်ဆုံးသောကာလထဲမှာဖျားဘုံထင်ရှားစေဖို့ဖျားနိုင်ငံတော်ကျယ်ပြန့်စေဖို့ဖျားနိုင်ငံတော်မှာတောင်းတနည်းအနေပါဝင်ခြင်းနဲ့လို့စက္ကတ်ထားတယ်ဆိုရင်ဝိညာဉ်တော်နဲ့မပြေဝလို့တော့မရဘူးဝိညာဉ်တော်နဲ့မပြည့်ဝပဲတင်ဟဟိုရောင်ရောင်ဒီရောင်ပါနေတယ်ဆိုရင်ထီရောက်တဲ့လှုပ်ဆောင်မှုတည်လို့နိုင်မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကအသင်းတော်တွေရောယုံကြည်သူအတ္တတာတွေရောပြောင်းလဲခြင်းတွေများစွာကိုတည်ဆောင်လာပေးတဲ့ဖရာဖြစ်တယ်။ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်မပါဘဲနဲ့ကျွန်တော်လှုပ်ဆောင်နေတဲ့အရာတွေကျွန်တော်အတ္တတာထဲမှာရောအသင်းတော်ထဲမှာရောလှုပ်ဆောင်နေသမျှအရာတွေဟာထီရောက်မှုအားနည်းတဲ့လှုပ်ဆောင်မှုတွေဖြစ်နေလေအရာရာမှာနေကွေးနေလိမ့်မယ်အရာရာမှာနောက်ကျနေလိမ့်မယ်ကျွန်တော်အားပေးခြင်းနဲ့ဝိညာဉ်တော်မပါပဲဝိညာဉ်တော်ရဲ့ပြည့်ဝခြင်းမပါပဲနဲ့ကျွန်တော်လှုပ်ဆောင်လို့မရတော့ဘူးဒီခေတ်ကာလမှာဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုကျွန်တော်လိုအပ်နေပြီဝိညာဉ်တော်နဲ့ပြည့်ဝတဲ့အခန်းကဏ္ဍကိုကျွန်တော်တွေဒီကာလမှာမျှော်လင့်ဖို့လိုပြီးစာငတ်ဖို့လိုပြီးဟာလေလုယာဒါကြောင့်ကိုကိုစက္ကရငါဝိညာဉ်တော်နဲ့ပြည့်ဝဖို့စက္ကတယ်ငါဝိညာဉ်တော်နဲ့ပြည့်ဝခြင်းနဲ့ငါဝိညာဉ်တော်နဲ့ပေါ်ရည်ပြည့်ဝခြင်းနဲ့ဆက်ကပ်ဖို့လို hallelujah ဒီမှာအစားအသောက်ပြင်ဆင်ရတဲ့လူခုနှစ်ယောက်ကကျွန်တော်စဉ်းစားတယ်အစားအသောက်ပြင်ဆင်နေဆိုတော့ तू ဟာเนาะဈေးစင်းကောင်းကောင်းနိုင်ရမယ်ပြီးတော့အစားအသောက်တွေဝေချမ်းတဲ့ဟာမှာတော်ရမယ်လူတွေကိုလွမ်းမိုးရမယ်ပြီးတော့လင်းလင်းမြတ်မြတ်အချိန်မီပြီးတော့လှုပ်ဆောင်တက်ရမယ်အဲ့လိုတွေးထားတာမဟုတ်ဘူးအဲ့ဒါတွေအရင်မပြောဘူးအဲ့ဒါတွေထက်အခုဘာရင်ပြောလဲဝိညာဉ်တော်နဲ့လကောင်ပညာနဲ့လကောင်ပြည့်စုံရမယ်ဝိညာဉ်တော်နဲ့ပြည့်ဝဖို့အမှအရင်ပြောတယ်ကျွန်တော်တို့တရမှာအများကြီးသိရင်ဘူးအော်မိဖို့ကြောင့်ကိစ္စလုပ်ဖို့အစားတော့ကိစ္စစီစဉ်ဖို့တော့ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူကိုတမန်တော်တွေကရွေးခဲ့တာဒါကြောင့်အဲ့ဒီကာလမှာဖြစ်တဲ့노ထမှုတွေကအကြီးကြီးတွေပဲဘာကြောင့်လဲမိဖို့ချောင်းမှာစီမံမဲ့သူတွေတော့ဝိညာဉ်တော်နဲ့ပြည့်ဝနေတာဟုတ်တရားဟောတဲ့ပေသူတို့ဟမ်တခြားသောတပည့်တော်တွေပြောမနေတော့နဲ့သူတို့ရဲ့အပေါ်မှာဝိညာဉ်တော်ရဲ့တက်ရောက်ခြင်းဝိညာဉ်တော်အတူပါရှိပြီးအလုံးလုံးချင်းကတကောနမိတ်လက္ခဏာနဲ့လှုပ်ဆောင်ခြင်းကသူတို့ရဲ့ level ကိုကျွန်တော်တို့အများကြီးပဲအများကြီးပဲ hallelujah သူတို့ဘုံမှာဝိညာဉ်တော်တက်ရောက်တဲ့အတိုင်းသာပမာဏကအများကြီးပဲဝိညာဉ်တော်သူတို့နဲ့အတူအလုံးလုံးတဲ့ပမာဏပြည့်ဝတဲ့ပမာဏကတော့အများကြီးပဲဘာကြောင့်လဲမိဖို့ချောင်းမှာလုံးမဲ့သူတော်ပြည့်ဝနေတာဟုတ်ကျွန်တော်အများကြီးသိယူမိတယ်အော်အစားတော့စီမံရမယ်သူတွေတော်မဝိညာဉ်တော်နဲ့ပြည့်ဝတယ်ဆိုရင်ငါအမှုတော်ဆောင်နေတာပဲငါဖျားတော့စက္ကတ်နေတာပဲဖျားနိုင်ငံတော်ကျယ်ပြန့်ဖို့ဆိုကျွန်တော်လှုပ်ဆောင်မယ်လို့ဆုံးဖြတ်ချက်ချခဲ့ပြီကျွန်တော်လဲဝိညာဉ်တော်နဲ့ပိုးတော်ပြည့်ဝဖို့လိုသေးတယ်လို့ကျွန်တော်ခံစားပြီဒီမျိုးဆက်ကဝိညာဉ်တော်နဲ့ပြည့်ဝပြီးတော့နောက်ဆုံးတော့ကာလမှာရိတ်သိမ်းရမယ်မျိုးဆက်တွေဖြစ်တယ်ကျွန်တော်အရင်ပတ်ဒီမှာလဲကျွန်တော်ဝင်ငါကြနောက်ဆုံးတော့ကာလကိုကျွန်တော်ရောက်နေပြီအခုကာလနောက်ဆုံးသောကာလကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အသက်ရှင်မှုတွေကျွန်တော်ရဲ့တွာလာမှုတွေမှာဝိညာဉ်တော်နဲ့ပြည့်ဝခြင်းနဲ့မတွာလာဘူးဆိုရင်ကျွန်တော်တွေကအရာရာမှာနှီးကွေးနေလိမ့်မယ်။မာနရဲ့လင်မြန်မှုကိုကျွန်တော်လိုက်နိုင်မှာမဟုတ်ဘူး။ဒီကောင်တော်တော်မွေးနေပြီ။ဒီကောင်
lu miai ko tu swa chani. Amiaji tu slow ni. Elo achi ma chono winjano ne mapiwa bene. Ateno atata ko ni kui ni le soye. Chono mana ye pisi chiu kaya le. Tu ye chile chiu chono kaya le. Elo apie ma kame ne jo winjano ne piwa biro. Paya ne ngano chua chono lu song jaya. Hallelujah. ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်နဲ့ပြေဝခြင်းတန်ရှင်တော်ဝိညာဉ်တော်ပြေဝတယ်အဲ့ဒီမျိုးဆက်ကိုကျွန်တော်ဒီကာလမှာပြန်မြင်ရခြင်းရအောင်ကျွန်တော်ကိုယ်တိုင်လည်းဝိညာဉ်တော်ပြေဝဖို့ဆန်းကတယ်မိတ်ဆွေရောဆန်းကရဒီကာလမှာလေဝိညာဉ်တော်ပြေဝတဲ့သူတွေစုလေလေဖျားခင်အောက်ဖွဲ့သောဘုန်းတော်ထင်ရှားခြင်းကမြေကြီးပေါ်မှာမြင်ရလိမ့်မယ် ဝိညာဉ်တော်နဲ့ပြေဝတဲ့သူတွေနဲနေသေးရင်မြေကြီးပေါ်မှာဖျားခင်ရဲ့အောဖွဲ့တော်ဘုန်းတော်ထင်ရှားခြင်းတွေကမြင်ရဖို့ကကြာနေဦးမှာဖြစ်တယ်ဝိညာဉ်တော်နဲ့ပြေဝတဲ့တပည့်တော်တွေတမန်တော်တွေတမန်တော်အခန်းကြီးနဲ့မှာစုဝေးနေတဲ့အခါမှာတတော်တွေရဲ့အပေါ်မှာဝိညာဉ်တော်ပြေဝခြင်းတက်ရောက်လာတဲ့အခါမှာဘာဖြစ်လာလဲအခြားသောပါရစကားတွေနဲ့တို့ဟောပြောတာ လူတွေအနာရောကငြင်းချင်းနေစဖြစ်လာတယ်ပေသူရှင်တော့ကအစီခံမင်္ဂလာတယောက်ကသူ့ကိုပြောတယ်ဟာဒီတယောက်ကဂါလိလဲသူမဟုတ်ဘူးလားဂါလိလဲကတယောက်မဟုတ်ဘူးလားသူကြောက်တယ်တုံလုတ်တယ်ဘာမှသူ့ဘဝမှာကြီးလိုက်ရင်အကောင်းမရှိဘူးအဲ့ဒီချိန်တုန်းကပေသူကဒါပေမဲ့ဝိညာဉ်တော်ဆင်းသက်လာတဲ့ခါမှာသူ့ရဲ့နှုတ်ကလေဟောပြောတဲ့နှုတ်ဖြစ်လာလူတွေများစွာကိုဟောပြောတယ် ချားတော့ဘာစကားနဲ့ဟောပြသူဟောပြတဲ့စကားကသူများတခြားသောနိုင်ငံသူတို့ရဲ့ကိုယ်ပိုင်စကားတွေဘာစကားနဲ့ပြန်ချားတယ်ပြန်နားလေဟာဒီလူတွေကဂါလိလဲသားတွေမဟုတ်ဘူးလားဘာလို့ငါတို့စကားတွေပြောနေတာလဲဖျားခင်ဝိညာဉ်တော်ပြေဝခြင်းနဲ့သူတို့ပေါ်မှာတက်ရောက်လာတဲ့ခါမှာသူတို့ကထူးခြားတဲ့အရာတွေကိုလုပ်ဆောင်တာအနာကလည်းငြိမ့်လာအရင်တော့ယေရှုနောက်ကိုသူတို့လိုက်ခဲ့တဲ့ခါမှာလူထောင်ပေါင်းများစွာပြောင်
ပြေဝ ချင်း က သူတို့ ရဲ့ အသီးသီး ပေါ် မှာ တက်ရောက် လာ တဲ့ ခါ မှာ အဲ့ဒီ ရဲ့ သူတို့ ရှိ တဲ့ နေရာ မှာ ဖခင် ရဲ့ ဘုံ တော် ထင် ရှား ချင်း က ဖြစ် လာ ဒါ ကြောင့် ဒီ ကာလ မှာ ဝိညာဉ် တော် နဲ့ ပြေဝ တဲ့ သူ တွေ စု ရ မယ် ကာလ ဖြစ် တယ် ဝိညာဉ် တော် နဲ့ ပြေဝ တဲ့ မျိုး ဆက် သက်ဆက် ပေါ် လာ ဖို့ အရေး ကြီး လို အနေ ဖြစ် တယ် ဝိညာဉ် တော် နဲ့ ပြေဝ ချင်း ကို ကျွန်တော် တွေ ဆံကပ် ဖို့ လို ကျွန်တော် ရဲ့ အတ္တတာ တွေ မှာ ရေ ခွက် တစ် ခွက် မှာ ရေ ကို အပြည့် အရှံ ထည့် လိုက် any comma piwa twa de a ya lo myo chuno ya a the ma winyin no ye bait dai twon long chin ni winyin no ye an op lo sha chin chuno ye atar ma a lo mu pye ni bu lo de amen ye khwat de ma ye de a pye shan phin lo myin yaung chi ma chuno ye a the ma le be ai winyin no ne piwa de a ya myo go chuno ni tat ta de ma myin twi bu lo de hallelujah hallelujah လူကာခန်းကြီး 1 အငယ် 15 ထဲမှာ ဘယ်လို ရေး လဲ ဆိုရင် လူကာခန်းကြီး 1 အငယ် 15 ထဲမှာ အချောင်းမူကား တဲ့ ထိုသားဒီ ထောင်ရဖျား ရှေ့တော် ၌ ကြီးမြတ်သော သူ ဖြစ် လိမ့်မည် ဇပိရီ နဲ့ ရစ်မျိုး ကို မတောက် ဘဲ နေ၍ အမိ one twin ထဲ က ပင် သန့်ရှင်သော ဝိညာဉ် တော် နှင့် ပြေဝ လိမ့်မည် ဒီမှာ ပိတ္တဆန် ပတ္တဆန် ဆရာ ယောဟန် အမိ one ထဲ မှာ ပင် လေ ဝိညာဉ်တော်နဲ့ပြေဝဟာလေလုယာကျွန်တော်တို့တရမှာဝိညာဉ်တော်နဲ့ပြေဝခြင်းဟာငါအသက်ကြီးသွားလို့ဟာငါတို့ဒီအချိန်အသက်ငယ်သေးလို့မဟုတ်ဘူးဝိညာဉ်တော်နဲ့ပြေဝခြင်းကလူတိုင်းပေါ်မှာလူအနေလူအတိုင်းပေါ်မှာအဲ့ဒီရဲ့အရာကအထင်ရှားဖို့လိုနေပြီဖြစ်တယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်နဲ့ပြေဝခြင်းနဲ့ကိုရော တန်ရှင်တော်ဝိညာဉ်တော်နဲ့ကျွန်တော်ပေါ်မှာပြေဝစေပါဆံကပ်ဖို့လို့ဘာကြောင့်လဲဝိညာဉ်တော်နဲ့ပြေဝလာတဲ့သူတွေများလီလီမြေကြီးပေါ်မှာဖျားဘုံသားရွေ့ထင်ရှားလိမ့်မယ်အာမင်ဝိညာဉ်တော်နဲ့ပြေဝတဲ့သူကပဲအားလုံးလုံးနိုင်တာဝိညာဉ်တော်နဲ့ပြေဝတဲ့သူကပဲယဉ်ရင်စွာဟောပြောနိုင်တာဝိညာဉ်တော်နဲ့ပြေဝတဲ့သူတွေကပဲလူတွေရဲ့ဝမ်းနေခြင်းတွေ
ลูกนี่เจ้กล้วยชิ้นนี่ကိုဝမ်းမြောက်ခြင်းဖြစ်စေတာဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေကပဲလောကလက်လျှော့လိုက်အနာရောတွေကိုပျောက်ပြင်းစေတာတတ်တာစေတာဘာကြောင့်လဲဝိညာဉ်တော်ပြေးွားတဲ့သူရဲ့အတ္တဓာတ်တွေမှာဖရာရဲ့ဘုံထင်ရှားတယ်ဖရာရဲ့ဘုံကတာပြီးထင်ရှားတယ်ဟာလေလုယာကျွန်တော်ဒီအကြောင်းအရာပဲမဟုတ်ဘူး တော့တမန်တော်ခင်မာတော့အစားတောက်ပြင်ဆင်ဖို့ရန်အတွက်ဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေကိုရှာရသလိုမျိုးပဲဓမ္မဟောင်းကာလမှာလည်းဖခင်ကအလုတ်တစ်ခုအတွက်ဝိညာဉ်တော်နဲ့ပြေးွားစေတဲ့အရာအကြောင်းကိုကျွန်တော်အတူကဖတ်ရအောင်အဲ့ဒါကပမာဆို သုံးလေးငါ့ကိုကျွန်တော်ဖတ်ပြခြင်းတယ်သူဒီချွေငွေကျေးဝါကိုလှုပ်တော့အသက်ကြောက်ကိုတွေးစီတော့အသက်တိသားကိုထုလှုပ်တော့အသက်နဲ့အမျိုးမျိုးတော့အလုပ်ကိုထူးဆန်းစွာလှုပ်တတ်မိအကြောင်းညံပညာနဲ့တကွတိတ်ပံအသက်အမျိုးမျိုးတို့ကိုငါပေး၍ဖျားခင်ဝိညာဉ်တော်နဲ့ပြည့်စုံစေဟောဒီအကြောင်းအရကဘာလဲဆိုရင်တဲတော်စောက်ဖွင့်အတွက် ဖျားခင်ကတောင်းပေါ်မှာမောရှိကိုဖွင့်ပြတဲ့အခါမှာတဲတော်ရဲ့ဒီဇိုင်းအပြင်ဆင်းလောက်ရမယ့်အမြင့်အလျားအနံစသည်ဖြင့်တောင်းရမယ့်တစ်သားတောင်းရမယ့်ကျေးဝါရွှေမအစပုံဒရံမအစဖျားခင်ကအတိအကျမောရှိကိုဒီဇိုင်းပေးပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာတွေကိုလိုက်ပြီးတော့လှုပ်ဆောင်ပေးမယ့်လူတွေလိုအပ်လားမောရှိတယောက်တည်းတဲတော်တော်ဆောက်လို့မရ သူနိုင်မှာမဟုတ်အဲ့တော့သူ့ကိုကူညီပေးမဲ့သူတွေစောက်လို့ပေးမဲ့သူတွေများစွာလူလာတဲ့အခါမှာဖျားခင်ကဘာတွေနဲ့သူ့တို့ကိုပြေးွားစေလဲဆိုရင်ဝိညာဉ်တော်နဲ့ပြေးွားစေပြီးတော့ရွေးချယ်တာဖြစ်တယ်အင်းတဲ့အင်းတိဆောက်နေတာနဲ့မတူဘူးတာမန်တဲတဲ့ကိုတိဆောက်နေတာနဲ့မတူဘူးဒီတဲတော်ကဘာလဲဖျားဘုံထင်ရှားတဲ့နေရာဖျားခင်အံ့ဩပေါ်ရသူ့ရဲ့ဘုံတော်နဲ့ဆင်းကြွားတဲ့နေရာဖျားခင်မျက
lu le soe winyin no ne pi song do tu ri lu ni da da jao phaya khin tin sha de a ya ri phaya ye boun do ne lu de paw ma tat yauk pi do a pyaung le ni phit se mai ya wo phaya khin ye ta ke tu ye chi ma de myet mawk do ton law mae a ya twet ba lu le soe winyin no ne pi wa de tu ri lu de a ri ni ya pi si pho twet winyin no ne pi wa de a te do sao phwan twet di myama chan sa ma do yee da ga အရင်ရေးလာတာရွှေငွေကျေးဝါအသက်ကိုလှုပ်တော့အသက်စသည်ဖြင့်ကြောက်ကိုတွေးစီတော့အသက်တစ်သားကိုထုလှုပ်တော့အသက်စသည်ဖြင့်အပေါ်မှာတော့လှုပ်ရမယ့်အလုပ်ရဲ့ပုံစံတွေကိုရေးထားပြီးတော့အငယ်ငါးမှာမှဖျားခင်ဝิญဉ္ဇဏောနဲ့ပြည့်စုံစေ၏လို့ရေးတယ်အမှန်တော့ဒီချမ်းပတ်ရဲ့အထိပ္ပယ်ကသူတို့ရဲ့အပေါ်မှာဝิญဉ္ဇဏောနဲ့ပြည့်ဝလာတဲ့အခါမှာတဲ့ဝิญဉ္ဇဏောနဲ့ပြည့်စုံလာတဲ့အခါမှာသူတို့အပေါ်မှာဉာဏ်ပညာနဲ့တက်ရောက်လာတယ်ပြီးတော့သိပ္ပံအမျိုးမျိုးနဲ့သူတို့ရဲ့အတ္တထဲမှာထူးခြားလာတယ်ပြီးတော့ရွှေငွေကျေးဝါကိုလှုပ်တဲ့အတ္တတွေအရင်ကသူတို့မလှုပ်တတ်ဘူးတိလည်းမတိဘူးတေးချာနေသူတို့အဲဂရုဘီကနေပြန်လာတာသူတို့လှုပ်တတ်တာတခုပဲရှိမယ်ပယံသူတို့တွေအဆောက်အဦတွေစောက်ရတယ်အုတ်ခဲတွေလှုပ်ရတယ်ရွှေတွေကျေးဝါတွေအဲ့ဒီအဖိုးတန်တဲ့ပစ္စည်းတွေဖျားရဲ့တဲတော်တွေမထဲ့မဲ့အရာတွေအတွက်သူတို့ရဲ့အပေါ်မှာလောက်တက်တဲ့သူကအနေငယ်ပဲရှိလိမ့်မယ်။ဒါပေမဲ့ဖျားတဲ့ခင်ကသူတို့အပေါ်မှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်စုံစေပြီးတော့နံပါတ်၁ဉာဏ်ပညာကိုလည်းပေးလိုက်တယ်။ပြီးတော့တိတ်ပံအသက်အမျိုးမျိုးကိုသူတို့အပေါ်မှာတွင်းပေးလိုက်တယ်ဖျားခင်။ပြီးတာနဲ့ရွှေငွေကျေးဝါကိုလောက်တဲ့အသက်ကြောက်ကိုတွေးစီတော့အသက်တစ်သားကိုထူးလောက်တတ်တော့အသက်အမျိုးမျိုးတို့အလုပ်ကိုထူးဆန်းစွာလှုပ်တတ်မိအကြောင်းဖျားရခင်ကဝိညာဉ်တော်နဲ့ပြည့်ဝလာတဲ့သူ့ပုံမှာထူးဆန်းစွာနဲ့အလုပ်လုပ်တတ်ဖို့ဖျားရခင်ပြင်ဆင်ပေးလာတယ်။ဟာလေလုယ။ဒါကြောင့်ကျွန်တော်ကထင်တယ်ဟာငါဒါမလုပ်တတ်ဘူး။ဒါငါလုပ်ရင်ဖြစ်မှာမဟုတ်ဘူး။ငါအင်္ဂရီဟောရင်ဘယ်သူကပြောင်းလဲမှာတော့ငါစကားလည်းမတတ်ဘူး။ကျွန်တော်ကအဲ့လိုတွေးတယ်မဟုတ်ဘူး။တင့်ပုံမှာဝိညာဉ်တော်ပြည့်ဝနေတယ်ဆိုရင်လေပြောတတ်တတ်မပြောတတ်တတ်တင့်ပြောရင်အဲ့ဒီလူကပြောင်းလဲလာလိမ့်မယ်။ဘာကြောင့်လဲ။တင့်ကိုဖျားခင်ထူးဆန်းစွာလှုပ်တတ်မိအကြောင်းမဆပါလေဟာလေလုယာတင့်ကိုညံပညာလေးပေးလိုက်မယ်တဲတော်ပုံစံကလေဖျားခင်ကမောရှိတယောက်ကိုပဲပြတယ်
Moshi ga tacha lu wo pyan pyo pya. Ero lai lou de du ri ti ti cha cha ne phaya kyan pyo de atai lai lou nai pho su ra ga phaya kyan nya nya ma pi ma ya. Lu nyan ne lai sao yin a di de do design ga pi ma le mo. La pa ma le mo, ti cha ma le mo. Phaya kyan ga kaung kyan pon ma shi de pon daran wo loka ma phaya kyan cha pya a de do pon san ga. Kaung kyan ma shi de design phit de de do. အဲ့ဒါကိုမြေကြီးပေါ်မှာချပြတာဖြစ်တဲ့အတွက်ကြောင့်မလို့လူတွေကလှုပ်တက်ဖွင့်အတွက်ဘာလို့လဲဆိုဖယားရခင်ပေးတဲ့ဉာဏ်ပညာကိုလို့လေဖယားရခင်ပေးတဲ့ဉာဏ်ပညာရမှသာလေဒီအရာကိုအကောင်းဆုံးလုပ်နိုင်မှာဖြစ်တယ်အဲ့ဒီဉာဏ်ပညာရဖို့အတွက်ကလည်းဘာလို့လဲဆိုရင်ဝိညာဉ်တော်နဲ့ပြေဝဖို့လို့လေဝိညာဉ်တော်နဲ့ပြေပါဒါကြောင့်တဲတော်ဆိုတာကပါလေဖယားရခင်စကားပြောခြင်းနဲ့ပြေဝနေတ
ပန်းစုံသောနေရာဖယားရခင်မျက်မှောက်တော်ကြီးမားစွာထင်ရှားတဲ့နေရာအဲ့ဒီနေရာလပစွာပြီးစီစေဖို့လှုပ်ဆောင်တဲ့သူတွေကဝိညာဉ်တော်နဲ့ပြေဝါရတယ်ဒါကြောင့်ကျွန်တော်အားပေးခြင်းနေကျွန်တော်အားပေးခြင်းနေဖယားအလုံးလုံးမဲ့နေရာကိုပြင်ဆင်တာဟာလေဝိညာဉ်တော်နဲ့မပြေဝါလို့မရဘူးတချို့ကအထင်းနေအနာရောဂါညှိနှိုင်းခြင်းစူတောင်းတဲ့အရာတွေလူတွေနတ်ဆိုးကနေလွတ်မြောက်တဲ့အရာတွေ အဲ့ဒီရဲ့ဟာတွေကဟာငါလုံးရင်လည်းရမှာပါယေရှုနာမနဲ့ငါလည်းလုံးမှာပါတလောက်ပဲတွေးမိကြတယ်မဟုတ်ဘူးဖခင်အလုတ်လုတ်လာမဲ့နေအောင်ပြင်ဆင်တဲ့သူကလေဝိညာဉ်တော်နဲ့ပြေးပါတယ်အဲ့ဒီလူအနာရောဂါငြိမ်းဖို့ကိုကကိုယ်ပိုင်အခြေအနေမှာဝိညာဉ်တော်နဲ့ယဉ်နေပြီးတော့ဆူတောင်းခြင်းမရှိဘဲနဲ့သွားလုပ်လို့မရဘူးတကွေဝါတာခွန်ယောက်ကလူဖြစ်သွားလိမ့်မယ်သူတို့လည်း သူတို့တိတလို့သူတို့ပြောတာပဲကြားဘူးတဲ့အရာသူတို့လှုပ်တာပဲသူတို့လည်းယုံကြည်သူအတိုင်းဝမ်းမှာကြီးလာတဲ့သူတွေဒါပေမဲ့နတ်ဆိုးကသူတို့မကြောက်ဘာလို့မကြောက်လဲဝိညာဉ်တော်နဲ့မပြေဝါဘူးပေါ်လူတို့ကဝိညာဉ်တော်နဲ့ပြေဝါတယ်ရှင်ပေါ်လူတို့ကဝိညာဉ်တော်နဲ့ပြေဝါတာဖြစ်တဲ့အတွက်ဆရာဂျောရှုအားပြောသူတို့ပေါ်လူရဲ့နာမည်တော့သူတို့ကကြောက်ယေရှုနာမလိုမျိုးပဲပေါ်လူတို့ပြောလိုက်တာန
Anayogariya. Bahama, Tiyamushima. Dami, chan bhi bachir. Winyanone piwala. Then two sons wa lukta po. Payar ke maasa api. Dajan, dikala ma. Payar ke alolom lame. Niya atwa. No tamu pi lame ya atwa. Pien se nire ya atwa. Winyanone piwala edu bhi. Teroz wa no tamu we. Eri ma payar ke sinchwale. Payar ke zakaan piore. Luri. ပြစ်တယ်နဲ့ပြစ်နေတဲ့အရာမှာအဲ့ဒီမှာကျေးဇူးကြီးနာကိုပြန်ခံစားတယ်။နိုးထမှုဖြစ်တဲ့နေရာတဲတော်ဆိုတာအဲ့ဒီနေရာဖြစ်လာဖို့အတွက်ဘာဘယ်လိုလူတွေကပြင်ဆင်ရလဲဆိုရင်ဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေကပြင်ဆင်ရတယ်။ဟေးမိတ်ဆွေကျွန်တော်အားပေးခြင်းနဲ့နိုးထမှုနိုးထမှုဆိုတာစကလုံးမဲ့မဟုတ်ဘူး။ဝိညာဉ်တော်နဲ့ပြေးွားတဲ့သူတွေအဲ့ဒါကိုပြည့်စုံမှနိုးထမှု
င်းကိုစီစီစင်ဖို့စီမံဖို့အတွက်လူခဏယောက်ကိုရွေးတဲ့အခါမှာနံပါတ်1တန်ရှင်တော်ဝိညာဉ်တော်ပြည့်ဝတဲ့သူကိုရွေးတယ်။အခုဓမ္မဟောင်းမှာတဲတော်စောက်တဲ့အရာမှာလူဒီကိုခန့်အပ်တဲ့အခါမှာရွေးချယ်တဲ့အခါမှာဝိညာဉ်တော်နဲ့ပြည့်စုံစေပြီးမှတခြားတော့အသက်ကိုဖျားခင်ပေးတာ။ထူးဆန်းစွာလှုပ်တက်ဖို့ဖျားခင်မှဆာ။တချို့ဟာငါထူးဆန်းဆန်းလှုပ်ချင်တယ်ကွာ။ထူးဆန်းတဲ့နေရာတွေငါဘောမှာဖြစ်ချင်တယ်ကွာပဲပြောလို့မရဘူး။ကျွန်တော်ရဲ့အသက်တာမှာဝိညာဉ်တော်နဲ့အရင်ဆုံးပြည့်ဝခြင်းဖို့လိုတယ်။ဝိညာဉ်တော်နဲ့ပြည့်ဝဖို့လိုတယ်။ hallelujah ။ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေများလာလေလေ။နိုးထမှုကလေအရှိန်ဟုန်အရှိန်ဟုန်နဲ့ရောက်လာတော့မှဖြစ်တယ်။ hallelujah hallelujah အခုကျွန်တော်ဒီ generation ကတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝပြီးတော့တကိုးနမိတ်လက္ခဏာနဲ့အလုံးလုံးမဲ့မျိုးဆက်ဖြစ်တယ်။အလုံးလုံးမဲ့မျိုးဆက်ဖြစ်တယ်။ဝိညာဉ်တော်နဲ့ပြည့်ဝတဲ့မျိုးဆက်ဖြစ်တယ်။ hallelujah ဘယ်နည်းအောင်ကိုကိုကိုဝိညာဉ်တော်နဲ့ပြည့်ဝတယ်လို့ခံယူလဲ။ဝိညာဉ်တော်နဲ့ပြည့်ဝခြင်းတည်းလေ။ဒါဆိုရင်မိတ်ဆွေအတ္တတာထဲမှာဝိညာဉ်တော်နဲ့နေ့တိုင်းမှာတော့တွာလာဖို့လိုတယ်။တမန်တော်ခေတ်ကပုဂ္ဂိုလ်ကဝိညာဉ်တော်နဲ့ဒီတိုင်းပြေဝတာမဟုတ်ဘူး။နီးရတိုင်းမှာဖျားနဲ့သွားလာ။ဝိညာဉ်တော်ရဲ့ဥဆောင်မှုတိုင်းသွားတယ်။
ဝိညာဉ်တော်ရဲ့တုံးနှောင်းခြင်းကိုခံပြီးရတဲ့သူတွေဖြစ်တယ်။ဒါဆိုရင်မိတ်ဆွေဘွားမှာလည်းဝိညာဉ်တော် ਨੇ ပြည့်ဝခြင်းနဲ့ဆိုရင်ဝိညာဉ်တော် ਨੇ နေ့တိုင်းမှာသွားလာပါ။ဒါဆိုရင်တင်ဟာတနေ့တစ်ချောင်းဝိညာဉ်တော် ਨੇ ပြည့်ဝလာပြီ။တင့်အပေါ်မှာဘုရားရဲ့ဘုန်းတော်ထင်ရှားလာတယ်။ဟာလေလုယာ။အာမင်။ဒါဆိုရင်ကျွန်တော်ကဝိညာဉ်တော် ਨੇ ပြည့်ဝခြင်းဝိညာဉ်တော်ရဲ့တုံးနှောင်းခြင်းရပြီးဝပြီဆိုရင်ပြီးပြီလားမပြီးပါဘူးခဏကျွန်တော်ပြောသလိုပဲကျွန်တော်ကဆက်သွားမယ်ခီးရှိကျွန်တော်ရဲ့ဝိညာဉ်ကောင်းဆောင်ပြောသလိုပဲဆရာစော်လွှဲအောင်ပြောသလိုပဲတန်ရှင်သောဝိညာဉ်တော်နဲ့အတူသွားလာခြင်းကရေတူမဟုတ်ဘူးရေရှိဖြစ်တယ်ခီးရှိဖြစ်တယ်တပတ်နှစ်ပတ်နဲ့ဝိညာဉ်တော်နဲ့သွားလာတယ်ပြောင်းလဲတယ်ဟာဘိတ်တိတ်ခံစားသလိုခံစားတယ်တလားလောက်ကြားတယ်ပြတ်တန့်သွားတယ်မအဲ့လိုဖြစ်လို့မရတန်ရှင်သောဝိညာဉ်တော်နဲ့သွားလာခြင်းကရည်တော်မဟုတ်ခီးရှိရည်ရှိဖြစ်တယ်ဒါကြောင့်ကိုယ့်ရဲ့အတ္တမှာလည်းနေ့တိုင်းမှာစကပ်ဝိညာဉ်တော်နဲ့တာယူတွာလာနိုင်တော့သူဝိညာဉ်တော်နဲ့တာယူရင်းနှီးနိုင်တော့သူဝိညာဉ်တော်ကိုတာယူချစ်တတ်တော့သူဖြစ်ဖို့နေ့တိုင်းမှာစကပ်ဖို့လူကခန်းကြီးလေးအငယ်၁နှစ်နှစ်မှာကျွန်တော်ဖတ်ပြခြင်း ਨੇ လူကခန်းကြီးလေးအငယ်၁နှစ်နှစ်မှာဘယ်လိုရေးလဲဆိုရင်ယေရှုသည်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်စုံလက်ဂျော်ဒန်မြစ်နားမှပြန်ဆင်တွင်ဝိညာဉ်တော်သည်တောတို့ပို့ဆောင်တော်မူအရက်40ပတ်လုံးမာနိုက်၏စုံစမ်းသွေးဆောင်ခြင်းကိုခံတော်မူ၏ထိုကာလပတ်လုံးအစာအရကိုသုံးဆောင်တော်မူမူထိုကာလလွန်ပြီးမှမွတ်တိတ်တော်မူ၏ယေရှုကပရိသန်ဆရာယောဟန်စီမှာယင်းနှစ်ချင်းခံပြီးတဲ့ကောင်ကောင်းကင်ပွင့်လင်းပြီးတော့သူ့ဘုံမှာတန်ရှင်သောဝိညာဉ်တော်ကဂျုံရက်ကဲ့သို့ဆင်းသက်တယ်လို့ရေးထားတယ်အဲ့ဒီစင်တချင်ကယေရှုပေါ်မှာဝိညာဉ်တော်စပြီးတော့တွန်လောင်းပြီးတော့ယေရှုပေါ်မှာဝိညာဉ်တော်ပြည့်ဝလာခြင်းဖြစ်တယ်။ဝိညာဉ်တော်နဲ့ယေရှုပြည့်ဝလာတဲ့အခါမှာသူဟာဒီတိုင်းပဲပြီးသွားလား No ဝိညာဉ်တော်နဲ့ပြည့်ဝလာတဲ့ယေရှုကဒီတိုင်းပဲမနေဘူး။အလုတ်လည်းအရင်သွားလုတာမဟုတ်ဘူး။ဘယ်ဦးတန်ရှင်တော်ဝိညာဉ်တော်ကသူ့ကိုထပ်ပို့လဲဆိုရင်ဝိညာဉ်တော်ဒီတော်တို့ပို့ဆောင်တော်မူဝိညာဉ်တော်ကတောကိုပို့တာအကြောင်းရှိဘယ်နည်းပို့လို့ဆိုအရက်40ပတ်လုံးနဲ့အစာလည်းမစားဘူးမွတ်တိတ်ခြင်းကိုရောက်တယ်အဲ့ဒီမှာကျွန်တော်ဆင်ချင်မိတဲ့အရာကပါဆိုရင်ကျွန်တော်ကဝိညာဉ်တော်နဲ့ပြည့်ဝတယ်တန်ရှင်သောဝိညာဉ်တော်တွန်းလောင်းခြင်းကိုခံရတယ်ကျွန်တော်ရဲ့ဆရာရဲ့လက်တင်ခြင်းအပြင်ဝိညာဉ်တော်ရဲ့လှုပ်ရှားခြင်းတွန်းလောင်းခြင်းကျွန်တော်အထီးတွေ့ကိုကျွန်တော်ခံစားရခဲ့တယ်ဆိုရင်အဲ့ဒီခံစားရတယ်ဆိုတော့အစစ်မှာပဲကျွန်တော်ရက်တန့်လို့မရအောင်ကျွန်တော်ဘယ်ကိုဆက်သွားဖို့လိုတယ်လဲဆိုရင်တန်ရှင်သောဝိညာဉ်တော်နဲ့နေ့ရက်စင်နယ်မှာယင်းနေ့တဲ့အတ္တကိုဆက်ပြီးတော့သွားလာဖို့လိုတယ်ယေရှုခရစ်တော်ကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်စုံလာတဲ့အခါမှာဝိညာဉ်တော်ကသူ့ကိုတောကိုဆက်ဖို့တယ်တောကိုဆက်ဖို့တဲ့အကြောင်းအရာကဘာလဲဆိုရင်ဝိညာဉ်တော်နဲ့ဒီထက်မကအသာရယင်းနေ့စီကျွန်တော်ဖြစ်တယ်တောထဲမှာကျွန်တော်ယုံကြည်တယ်ဖခင်ခင်ဝိညာဉ်တော်နဲ့စကားပြောခြင်းဝိညာဉ်တော်ရဲ့ထုတ်ထည်ခြင်းဝိညာဉ်တော်နဲ့အောင်းဖို့ထင်ရှားခြင်းတွေကယေရှုရဲ့ဘဝအတ္တတာမှာဖြစ်နေလိမ့်မယ်။ဘာကြောင့်လဲ?ဒီရက်40တိတိဝိညာဉ်တော်နဲ့အချိန်ယူပြီးမှဝိညာဉ်တော်နဲ့တကက်မွေးလျောခြင်းပြီးမှယေရှုကနမိတ်လက္ခဏာစာလုပ်တယ်။အောင်းဖွယ်သောအမှုတွေစပြုတယ်။အနာရောဂါတွေဝန်ကြီးစေတယ်။နတ်ဆိုးလက်ကနေလွတ်မြောက်စေတယ်။သေတဲ့လူတွေကိုပြန်ရှင်စေတယ်။အဲ့ဒီရဲ့ဘိတ်တဲ့အဲ့ဒီရဲ့တကူနမိတ်လက္ခဏာဘယ်နဲ့စားလဲဝိညာဉ်တော် ਨੇ ယင်းဤကြောင်းဝင်ကြရလဲစားအဲကြောင့်ကျွန်တော်အရင်ရေးကြည့်ရတာတခုရှိတယ်အဲ့ဒါဟာဝိညာဉ်တော်တွန်းလောင်းခြင်းခံရပြီးတဲ့အခါမှာဝိညာဉ်တော် ਨੇ ပြည့်ဝခြင်းဝိညာဉ်တော်ရဲ့တုတ်ထီခြင်းကိုခံစားပြီးတဲ့အခါမှာအဲ့ဒီအစ်စ်မှာပဲမိတ်ဆွေမရက်နေပါနဲ့ဝိညာဉ်တော်ဆက်လက်ပြီးတော့ယင်းဤကြောင်းဝင်တဲ့အတ္တတာဝိညာဉ်တော် ਨੇ ဆက်လက်ပြီးတော့အတူအသက်ရှင်ပါမွေးလျော်ပါဒါကြောင့်ကျွန်တော်မိတ်ဆွေတို့အားလုံးကိုအားပေးခြင်းနဲ့ဝိညာဉ်တော်နဲ့ကျွန်တော်တို့ပြည့်ဝဖို့အတွက်ဆံငတ်ပါကျွန်တော်တို့မျိုးဆက်ကဝိညာဉ်တော်နဲ့ပြည့်ဝရမယ်မျိုးဆက်ဖြစ်တယ်နိုးထမှုတွေတမိုင်းကခစ်အစင်အဆက်မှာတမျိုးပြီးတမျိုးပြန်ပေါ်လာတယ်အခုနောက်ဆုံးတော့ကာလာမှာကြီးမားတဲ့နိုးထမှုတစ်ခုပေါ်လာတယ်ကြီးမားတဲ့နိုးထမှုဝိညာဉ်ကောင်းဆောင်နေအများကြီးတဲ့ပြောနေပြီမချခင်မှာကဘာဝမှာ
ချင်းမာတဲ့노ထမှုတစ်ခုဖြစ်တော့အဲ့ဒီ노ထမှုမှာကျွန်တော်တွေကပါဝင်ခြင်းနဲ့အဲ့ဒီ노ထမှု line လုံးထဲမှာကျွန်တော်တို့ကအတူပါဝင်ခြင်းနဲ့ဆိုရင်တော့ဝိညာဉ်တော်နဲ့ပြည့်ဝဖို့ရန်အရေးကြီးဝိညာဉ်တော်နဲ့မပြည့်ဝဘဲနဲ့ဝိညာဉ်တော်နဲ့ကျွန်တော်ပြည့်စုံတဲ့အရာမရှိဘဲနဲ့သင်ရ노ထမှုထဲမှာပါလာမှာမဟုတ်ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေကပဲ노ထမှုထဲမှာပါယေရှုကတက်ချွာတော့တဲ့ခါမှာ तू ကတန်လွင်တောင်ကနေပြန်တက်ချွာတော့တဲ့ခါမှာ तू ကမာခဲ့တဲ့အရာရှိယေရုရှလင်မြို့ကနေမထွက်ပဲနဲ့စောင့်ပါမာခဲ့တဲ့အရာကြားတဲ့သူကအများကြီးပဲဒါပေမဲ့120သောသူကပဲတစ္ဆာရှိရှိနဲ့စောင့်အဲ့ဒီ120အပေါ်မှာပဲဝိညာဉ်တော်ကပြည့်ဝစေတာဝိညာဉ်တော်သွန်းလောင်းတာဒါဆိုရင်တိတ်ချတယ်နိုးထမှုမှာအဲ့ဒီ120ကပါဝင်ခဲ့ကြအဲ့ဒီ120သောလူတွေကစတင်ခဲ့ကြတယ်အဲ့ဒီ120တော့သူက노ထမှုအသင်းတော်ခေတ်ကာလတမန်တော်ခေတ်ကာလမှာ노ထမှုကိုအစပြုခဲ့တဲ့သူတွေဖြစ်ခဲ့ကြတယ်အရင်ကြားခဲ့တဲ့လူအများကြီးရှိပြီမယ်ဝိညာဉ်တော်နဲ့ပြည့်ဝသွားတဲ့120ပဲ노ထမှုထဲမှာ노ထမှုလိုင်းလုံးထဲမှာပါဝင်ခင်ရတယ်မိတ်ဆွေရဲ့ဘဝအတ္တတာမှာလည်းပဲကြံခဲ့တဲ့သူဖြစ်မလားကိုယ်ကိုယ်တိုင်းတရမဝိညာဉ်တော်နဲ့ပြည့်ဝစေပြီးတော့နိုးထမှုထဲမှာပါဝင်တဲ့သူတွေဖြစ်မှာဒါကိုယ့်ရဲ့စက္ကမှုကိုယ့်ရဲ့ဆံငမှုပဲဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်ဒီနေ့မှာဝင်ငှချင်တဲ့အရာကကျွန်တော်တို့ဝိညာဉ်တော်နဲ့ပြည့်ဝချင်တဲ့မျိုးဆက်ဖြစ်ရအောင်ဝိညာဉ်တော်နဲ့ပြည့်ဝချင်ကိုဆံငတ်ပြီးတော့တန်ရှင်သောဝိညာဉ်တော်အလုံးလုံးတဲ့အတ္တတာဖြစ်လာဖို့ဆံငတ်ကြရအောင်ဘုရားခင်ကကျွန်တော်တို့ရဲ့အတ္တတာမှလည်းအမြဲတမ်းအသစ်တော်ပြောင်းလဲမှုတွေကိုလုပ်ချင်တယ်ဘုရားခင်အဲ့လိုလှုပ်ဆောင်စေဖို့အတွက်လည်းကျွန်တော်ကဝိညာဉ်တော်နဲ့မပြည့်ဝလို့မရဘူး။တန်ရှင်သောဝိညာဉ်တော်မပါဘဲနဲ့လှုပ်ဆောင်နေတဲ့အရာကထီရောက်မှုမရှိတဲ့လှုပ်ဆောင်မှုတွေပဲ။အရာရာမှာနေကွင်းနေမယ်။အရာမှာနောက်ကျနေမယ်။ဒါပေမဲ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူရဲ့လှုပ်ဆောင်မှုကတော့အရာရာမှာအမြဲတမ်းအရှိရောက်နေမယ်။အရာရာမှာသူကအမြဲတမ်းဥဆောင်နေမယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝခြင်းသူရဲ့သွန်းလောင်းခြင်းအစစ်မှာပဲရက်တန့်နေဖို့မဟုတ်ပဲနဲ့ตา၍ยินดีတဲ့အသက်တာတွေကိုပြန်လဲတက်လှမ်းဖို့ရန်အတွက်ဆံငတ်တော်သူတွေဖြစ်ပါစေကျွန်တော်ဆုတောင်းပေးနေဒီနှုတ်ကပတ်တော်လေးဝင်ကားပါတယ်အရောက်ချင်းစီတန်းကိုဖျားရှင်ထူကောင်းကြည့်ပေးပါစေအာမင်